မင်္ဂလာပါပရိသတ်ကြီးတို့ရေတျောဆောင်ရှင်လက်ကတော့အရှင်မင်းသမီးချော်လေးဖြစ်ပရိသတ်စတင်လက်ခံအားပေးလာကြတာဖြစ်ပြီးတော့ချစ်စွဲပြုံးချွတ်ချွတ်များနဲ့ပရိသတ်များကိုဖန်ဆာထားနိုင်သလိုမြန်မာမိန်းကလေးတအုပ်ဆိုပေမဲ့အခြေခံကိုခံပညာစွမ်းရည်မှလည်းထူးချွန်ပြများသူတအုပ်ဖြစ်တာကြောင့်အရှင်ကန်းနေမှလည်းလူစားမထိုးဘဲနဲ့စတန်တွေကိုကိုယ်တိုင်တျောဆောင်နိုင်ခဲ့သူပဲဖြစ်ပါတယ်အရှင်မင်
ရှိထားသူတွေဖြစ်ပါတယ်။တယောက်စာရေးလက်ဟာပြီးခဲ့တဲ့3နှစ်လောက်ကအင်တာဗျူးတွေမှာလည်းချစ်သူမရှိသေးကြောင်းပြောပြခဲ့ဘူးတာကြောင့်သူမရဲ့ချစ်သူရည်စားဖြစ်ချင်နေကြတဲ့ကောင်းလေးတွေဝဲဝိုင်းလည်နေခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့ရေးလက်ကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲသူ့ရဲ့ချစ်သူကောင်းလေးကိုတရားဝင်မိတ်ဆက်ပေးသွားခဲ့ပြီပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကတင်ခဲ့တဲ့ရေးလက်ရဲ့ပုံတွေအောက်မှာသူမရဲ့ချစ်သူကောင်းလေးဟာအသေးလေးပေးခဲ့ပြီးတော့ရေးလက်ဘက်ကလည်းရှက်နေတဲ့ပုံလေးနဲ့အသေးလေးပေးပြီးတော့ဝက်ပလိုင်းပြန်ခဲ့တာကြောင့်ပရိသတ်တွေဟာရေးလက်ရဲ့ချစ်သူဘသူဆိုတာကိုစတင်သိရှိခဲ့ကြတာပဲဖြစ်ပါတယ်။သူမရဲ့ချစ်သူကတော့ခြားသူမဟုတ်ဘဲနဲ့ထထမိုးဦးနဲ့ကွာရှင်းထားတဲ့အစိုးရဆိုင်လွန်ဖြစ်နေတာကြောင့်ပရိသတ်တွေကြားမှာကြေရထသွားခဲ့ပြီးတော့အခုမှ26နှစ်သားရှိသေးတဲ့သူတို့ရဲ့ချစ်ရတဲ့မင်းသမီးချော်လေးဟာတခုလက်ကိုမှရွေးချယ်ခဲ့တဲ့အဖြစ်ကိုပရိသတ်တရားနားမလည်နိုင်ပဲနဲ့ခံစားနေကြရတာပဲဖြစ်ပါတယ်။ဒါပေမဲ့ရှင်လက်ကတော့သူ့ရဲ့ချစ်သူကောင်းလေးဖြစ်တဲ့အစိုးရဆိုင်လန်းကိုအရန်ကိုချစ်မိနေတဲ့ပုံပေါ်နေပြီးတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ကကြောက်ရောက်ခဲ့တဲ့အစိုးရဆိုင်လန်းရဲ့မွေးနေ့ပွဲမှာလေကိုကိုနဲ့တဲပီစီပေါက်ဆဆိုပြီးတော့ကောင်းလေးတယောက်ကိုပြေးဖက်နေတဲ့ကောင်းမလေးပုံကိုရေးဆွဲထားတဲ့ဗတ်ဒေးကေလေးတလုံးလက်ဆောင်ပို့ပြီးကမိုင်ထဲမှာတင်ပြီးတော့သူချစ်ရတဲ့ကိုကိုဆိုင်လန်းကိုပရိသတ်တွေရှေ့ကျူးပြခဲ့သေးတာကြောင့်ရှင်လက်တယောက်သူ့ရဲ့ချစ်သူပေါ်ဘလောက်ထိတတဆွဲဖြစ်နေလဲဆိုတာကိုပရိသတ်တရားမြင်တွေ့ခဲ့ကြရတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့အင်တာဗျူးတွေမှာလည်းရှင်လက်ဟာသမီးကိုအရန်ချစ်အရန်တန်ဖိုးထားပေးပြီးတကယ်ကိုမြင့်မြတ်နုံနုံနဲ့ချစ်မယ်ဆိုရင်အချားပါရီပဲဖြစ်နေပါစေ။သမီးနဲ့ဆုံရမှာပါအချားကျန်တာဘာရီမှမလိုပါဘူးလို့ပြောထားခဲ့တာကြောင့်အဆိုတော်ဆိုင်လန်တစ်ခုလည်းဖြစ်နေတာဟာရှင်လက်အတွက်တော့ဘာမှအရေးကြီးတဲ့ကိစ္စမဟုတ်ဘူးလို့ဆိုရမှာပဲဖြစ်ပါတယ်။ရှင်လက်ရဲ့ချစ်သူဆိုင်လန်ကတော့ဆိုတော်တယောက်အနေနဲ့ရောတယောက်ဆောင်တယောက်အနေနဲ့ပါအနုပညာလောကထဲဝင်ရောက်လာခဲ့ပြီးတော့အနုပညာလောကမှာအောင်မြင်မှုတွေကိုမရခဲ့ပေမယ့်အနုပညာလောကရဲ့အောင်မြင်ဆုံးမင်းသမီးတစ်လက်ဖြစ်တဲ့ထထမိုးဦးကိုတော့အရယူနိုင်ခဲ့တာဖြစ်ပါတယ်။ထထမိုးဦးနဲ့ယူပြီးကြတဲ့ကအနုပညာလောကတွေကိုရန်နာထားခဲ့တဲ့ဆိုင်လွန်းဟာထထမိုးဦးနဲ့ကွာရှင်းပြီးရနောက်မှာလေတမီးဖြစ်သူစေလုံးဝတီထက်လေးကိုပြုစုပြောထောင်ရင်းနဲ့သူ့ရဲ့ဘဝတစ်ခုလုံးကိုတမီးဖြစ်သူစေလုံးဝတီထက်ပေါ်မှာသာပုံအပ်ထားခဲ့တာဖြစ်ပါတယ်။သူတို့ပြုနေတဲ့ social media အကောင့်မှာဆိုရင်လေတမီးလေးနဲ့နှစ်ယောက်သားပျော်ရွှင်ကြည်နူးနေတဲ့ပုံတွေကိုသာတင်လေးရှိပြီးတော့တမီးလေးအခုချိန်ရွယ်ရောက်လာသည့်ထိတမီးတယောက်တည်းအတွက်ပဲသူ့ရဲ့အချိန်တွေကိုပေးထားခဲ့တာပဲဖြစ်ပါတယ်။ထထမုံနဲ့ကွာရှင်ပြီးရဲ့နောက်ပိုင်းကို့အတွက်ကိုမစင်စားဘဲနဲ့ဘာလို့လို့တမီးလေးတည်းပဲစင်စားခဲ့တာကြောင့်အခြေရေသတင်းတွေမထွက်အောင်တည်ငြိမ်ငြိမ်နဲ့နေထိုင်လာခဲ့တဲ့ဆိုတော့ဆိုင်လွန်းဟာတမီးလေးရွယ်ရောက်စပြုလာတဲ့အချိန်မှာသူနဲ့ရှင်လက်ရဲ့အခြေရေကိုအခုလိုမျိုးပရိသတ်တွေစီကိုတရားဝင်ချပြခဲ့တာပဲဖြစ်ပါတယ်ရှင်။ရှင်လက်ကတော့အင်တာဗျူးမှာသူမရဲ့လက်တွဲဘော်ဖြစ်ဖို့ဆိုရင်အဖေတို့မိတို့လက်ခံနိုင်ရမယ့်သူလည်းဖြစ်ရမယ်လို့ပြောပြခဲ့ပူတာကြောင့်တခုလက်တရားဖြစ်တဲ့ဆိုင်လန်ကိုရှင်လက်ရဲ့မိဘတွေဟာအသက်26နှစ်ရွယ်သူတို့တမိနုနုထွတ်ထွတ်လေးနဲ့သဘောတူပါမလားဆိုတာကိုတော့ဆက်လက်စောင့်ကြည့်သွားမှာပဲဖြစ်ပါတယ်။မိဘတွေဟာသဘောတူတူမတူတူမသိရသေးပေမဲ့ပရိသတ်တွေကတော့သူတို့ရဲ့မင်းသမီးငယ်ငယ်ချော့ချော့လေးကိုနှမျောနေကြပြီးတော့ရွေးချယ်စရာအများကြီးရှိတဲ့အနေမှာတခုလက်တရားကိုရွေးချယ်ခဲ့တဲ့ရှင်လက်ကိုဝေဖန်နေကြပါတယ်။ပရိသတ်ကြီးတို့ရောရှင်လက်ကိုကလေးတယောက်အဖေတစ်ခုနဲ့ဆိုင်လွန်းနဲ့သဘောတူကြလားဆိုတာကိုကွန်မန့်မှာပြောသွားပေးပါဦးနော်။အဆုံးနည်းကြည့်ရှုပေးတဲ့ပရိသတ်တယောက်ချစ်စီတိုင်းကိုကျေးဇူးထူးတင်ရှိပါရစေ။မြန်မာနိုင်ငံရဲ့နာမည်ကြီးမင်းသားမင်းသမီးတွေနဲ့ celebrity တွေရဲ့နေ့စဉ်သတင်းတွေကိုသိကျင်နေဆိုရင်တော့ပေလေးကို like and follow လုပ်ထားပေးခဲ့ပါဦးနော်။အပိနာစင်ခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထူးတင်ရှိပါရစေ။